ကဘာရွှေစေးနဲ့အတူတရက်သာအတွင်းရွှေရည်ညိုစေး15,000ကျော်အထိမြင့်တက်လာတယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းကသိရပါတယ်။ဂျမန်နေ့ကကဘာရည်ညိုစေးတောင်းစားကိုအမေရိကန်ဒေါ်လာ2530တာရှိခဲ့ရာကဒီကနေ့မှ2539ဒေါ်လာအထိမြင့်တက်လာပြီးတရက်သာအတွင်းတောင်းစားကို19ဒေါ်လာအထိမြင့်တက်လာတာပါ။ရန်ကုန်ရွှေရည်ညိုစေးကတော့ယမန်နေ့ကအခောက်ရွှေတစ်ချပ်သားကို7,500,63,050တစ်ချပ်နဲ့ဈေးပိတ်ခဲ့ပြီးဒီကနေ့မှာတော့93,13,514တစ်ချပ်နဲ့ဈေးဖွင့်လာပြီးတရက်သာအတွင်းတစ်ချပ်သားကို7,500ကျော်အထိဈေးမြင့်တက်လာတယ်လို့သိရပါတယ်ကမ္ဘာနိုင်ငံတွေချဖြစ်ပွားနေတဲ့အခြေအနေတွေကြောင့်ရွှေစည်းအတက်ကြကျန်းနေပြီးပြီးခဲ့တဲ့ရက်တွေကပြည်တွင်းရွှေစည်းကျဆင်းလာတာကြောင့်အဝယ်အနှဲငယ်လိုက်လာတာကြောင့်လည်းပြည်တွင်းစည်းအနှဲငယ်မြင့်တက်လာတယ်လို့ရွှေစည်းကွက်ကျွမ်းကျင်သူကပြောပါရယ်ပြည်တွင်းငွေလဲနှုန်းကတော့အခုရက်ပိုင်းရက်သွင်းကျဆင်းနေပြီးဒီကနေ့မှအမေရိကန်ဒေါ်လာကိုဝယ်ဈေး9200ကျပ်နဲ့ရောင်းဈေး9300ကျပ်အထိရှိနေပါရယ်ပြပရွှေဈေးကွက်ပေါင်ဈေးကတော့ဒီကနေ့မှအခောက်ရွှေတစ်ချပ်သားကို69သိန်းကျပ်အထိရှိနေပြီးယမန်နေ့ကထက်တစ်ချပ်သားကို73သိန်းအထိမြင့်တက်လာတယ်လို့သိရပါတယ်ရှင်။